အခုမြင်တွေ့နေရတဲ့ clause လို့အတူကောက်ခေါ်တဲ့စက်ရုပ်ကတော့အနာဂတ်မှာရေရှည်အသုံးတည့်စီမှာဖြစ်ပါတယ်။တိဆောက်ထားတဲ့ရှေ့ပြေးပုံစံဟာအဓိကပေါင်းမြက်တွေကိုတပ်ပစ်ဖို့နဲ့တီးနံပင်တွေကိုစစ်ဆေးကာကွယ်ဖို့ဖြစ်ပါတယ်။ဒီစက်ရုပ်မှာ AI ဉာဏ်ရည်တုနည်းပညာကိုပါပူးတွဲတိဆောက်ထားပြီးတောင်သူလယ်သမားတွေနဲ့လေယာသုံးစက္ကရိယာတွေလောက်ရကံရခက်ခဲတဲ့အခြေအနေတွေကိုအစားထိုးလုပ်ကင်နိုင်စေပါတယ်ဒါနဲ့ပတ်သက်ပြီး AI စက်ရုပ်ကိုတီထွင်လိုက်တဲ့ Art Robot ကုမ္ပဏီရဲ့အမှုဆောင်ဒါရိုက်တာ CEO James Miller ကအခုလိုပြောပါတယ်။ Nobody really wants to go through a field ဆွတ်ဆွနေတာလေးတိုက်နေတာနဲ့အေးချမ်းနေတဲ့အခြေအနေတွေမှာစိုက်ပျိုးခင်းတဲ့ကိုတွားပြီးတော့ပေါင်းပင်တွေကိုတွားနှုတ်ဖို့ဘယ်သူမှမလုပ်ချင်ကြပါဘူး။ဒီလိုအခြေအနေမျိုးမှာဒီစက်ရုပ်ကိုအသုံးချနိုင်ပါတယ်။ဒီစက်ရုပ်ကို Cross လို့အတူကောက်နာမည်ပေးထားတာက Concentrated Light Autonomous VD and Scouting အလင်းရောင်ကြီးကိုအသုံးပြုပြီး AI ဉာဏ်ရည်တုနည်းပညာသုံးကသူ့ကိုယ်တိုင်ပေါင်းပင်တွေကိုတပ်ပစ်တာ၊စိုက်ခင်းကိုစောင့်ရှောက်ကြည့်ရှုစစ်ဆေးတာတွေကိုဆိုလိုတာပါ။ဒါနဲ့ပတ်သက်ပြီး James Miller ကအခုလိုပြောပါသေးတယ်။ The best way of describing it is a schoolboy with a magnifying glass. အကောင်းဆုံးဖော်ပြရမယ်ဆိုရင်ကျောင်းသားငယ်လေးကအနုစိတ်မှန်ဘလူးအသုံးပြုသလိုပါပဲ။ခုလည်းပဲဒီ AI စက်ရုပ်ကနေပေါင်းပင်ကြီးထွားလာနေတဲ့နေရာအတိအကျကိုအလင်းရောင်ကြီးနဲ့ထိုးပြီးတော့စွမ်းရင်အပြေအဝသုံးတက်ပစ်လိုက်တာပါ။စက်ရုပ်မှာဓာတ်ပုံမြင်ကွင်းနှစ်ခုရှိပြီးဘယ်ဘက်ကပြထားတဲ့ဓာတ်ပုံအကွက်ကအားလုံးမြင်နေကြပုံဖြစ်ပြီးညာဘက်ကအကွက်ကတော့ clause ကအသုံးချတဲ့မြင်ကွင်းဖြစ်ပါတယ်။သူ့မှာကင်မရာရှင်းလုံးအထိတပ်ဆင်ထားပြီးစိုက်ပျိုးကင်းကိုစစ်ဆေးကြည့်ရှုနေပါတယ်။အဲဒီနောက် AI ဉာဏ်ရည်တုနည်းပညာကိုအသုံးချပြီး Arch Robust Fan Control and Intelligence System အတွက်အချက်အလက်တွေစူးစီးပေးပို့ပါတယ်။အဲဒီလိုစိုက်ပျိုးရေးဆိုင်ရာအချက်အလက်တွေကိုကုမ္ပဏီကနေတောင်သူလယ်သမားတွေစီကိုအချိန်မီဖြန့်ဝေပေးပါတယ်။ clause AI စက်ရုပ်ဟာကိုယ်ပိုင်ဘက်ထရီနဲ့ Solar စွမ်းကိုအသုံးပြုပြီးမတူညီတဲ့မြေပြင်အနေအထားနဲ့ရာသီဥတုအခြေအနေအောက်မှာသူ့ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့အလုပ်လုပ်နိုင်ပါတယ်။အဲ့ဒီအတွက်ထုတ်လုပ်တဲ့ Art Robots ကုမ္ပဏီကနေလာမယ့်2025မှာစမ်းသပ်ပြီးတဲ့နောက်ဈေးကွက်ထက်ကို2026မှာဖြန့်ဝေဖို့စီစဉ်ထားပါတယ်ခင်ဗျာ။